ကျေးဇူးပေးတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာ။လောကုချော channel ကပြန်လည်ကြိုဆိုလိုက်ပါရီ။ကျွန်တော်တို့ channel လေးကို subscribe လုပ်ရတဲ့ subscribe လုပ်ပေးထားကြပါဦးနော်။ဒီကနေ့ကြားသိရတဲ့သတင်းတွေအရတေပေါ်ဘုစကန်သိန်းတိုက်ပွဲမှာချမ်းဘတ်စစ်ကောင်စီတပ်သား6ဦးကိုအရှင်ဖမ်းမိပြီး120မမစင်ပြောင်းပါဝင်လက်နက်ခဲအများပြားသိမ်းဆည်းရမိခဲ့ကြောင်းသိရှိရတာပဲဖြစ်ပါရီ။ကင်းပြည်နယ်မြောက်ဝတီမြို့နယ်တေပေါ်ဘုကျေးရွာနေမှာရှိတဲ့ချမ်းဘတ်စစ်ကောင်စီရဲ့ရှေ့လန်းစကန်ကုန်းကို KNL ပူးပေါင်းတပ်ဖွဲ့ကမနေ့ကမေလ18ရက်နေ့မိုးလဲပိုင်းမှာတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်သား6ဦးကိုအရှင်ဖမ်းမိခဲ့ပြီးလက်နက်ခဲအများပြားသိမ်းဆည်းရမိခဲ့ကြောင်းကရင်သတင်းရင်းမြစ်များထံကသိရှိရတာပဲဖြစ်ပါရီ။စကန်နီတိုက်ပွဲမှာ MA မျိုးစားတနက်6လက်ဆက်လက်ငကြင်းမီတလက် RPG တလက်120မမစင်ပြောင်းတလက် BA100 စင်ပြောင်းတလက် MA7 စင်ပြောင်းတလက်အပါအဝင်ခရဲအမြောက်များတင်စီရမိခဲ့ခြင်းဖြစ်ပါတယ်32နှစ်ကြာမှ KNL တွေကပြန်လည်တင်ပိုင်နိုင်ခဲ့တယ်တစ်ဘောဘူစစ်တပ်စကန်တိုက်ပွဲမှာစစ်သားလောင်းများကိုစစ်တပ်ကဆွဲယူထွက်ပြေးသွားကြောင်းသိရှိရပြီးတပ်ဝင်းမှာ PDF တအူကြဆုံးခဲ့တယ်လို့လည်းသိရှိရပဲဖြစ်ပါတယ်။အဆိုပါတစ်ဘောဘူစကန်ကုန်းကို KNL ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်စဉ်အကြမ်းမဲ့စစ်ကောင်စီတပ်ကတိုက်လေ2စီးတိုက်ခိုက်ရဟန်း2စီး CH3 drone 3စီးဖြင့်အကြိမ်20နှစ်ထက်ရဟန်းရင်နဲ့လေယာဉ်များမီးခိုးထွက်သည့်အထိလာရောက်ပုံကျဲတိုက်ခိုက်၍စကန်ပြန်ဟန်တိုက်ခိုက်ခဲ့ပေမဲ့လည်းနောက်ဆုံးမှာတော့စစ်သားတေဆုံးမှုများစွာဖြင့်အယုံမေ့ထွက်ပြေးသွားကြောင်းသိရှိရတာပဲဖြစ်ပါတယ်။ KNL KNDO PDF ပူးပေါင်းတပ်များကသိမ်းပိုက်ရရှိခဲ့တယ်။စစ်ကောင်စီရဲ့တစ်ဘောဘူစကန်ကလည်းမြဝတီ 4K ကို Blue တစ်ဘောဘူဝေါ်လီမြိုင်ကားလမ်းပေါ်မှာတည်ရှိတဲ့စကန်ဖြစ်ပြီးဗျူဟာရအရေးပါတဲ့စကန်တစ်ခုလည်းဖြစ်ကြောင်းသိရှိရတာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမက်ပန်ဆယ်လိုကလည်းအချိန်20တက်မနေလေးနဲ့ပုံကျဲတယ်ဆိုလို့စိတ်ပူနေတာပြီးတော့ KNU ကစကန်သိမ်းပြီးအရှင်တွေရောပစ္စည်းတွေပါရလိုက်တယ်။လေရင်ပြစ်ကူပါမှာစစ်တိုက်တဲ့အစင်ကနေလေရင်ပြစ်ကူပါလဲစစ်တိုက်ရှုံးတဲ့အစင်တီလက်တီးကတိုးတက်လာခဲ့ပြီးငှက်ကြီးတော်ညီဆွဲပြီးထွက်သွားလိုက်ငယ်လေးကြီးကွဲပြီးပြန်ရောက်လာလိုက်ဆိုကပီတိတွေဖြားရဲ့ရေးသားထားတာပဲဖြစ်ပါတယ်။အဲ့ဒီနောက်ဟိုဘက်ရက်ကွက်မှာစကန်သိန်းခံရတော့ကိုစနစ်တကျစုပ်ခွာအောင်ပွဲစင်နေပါညာဖုန်းနေကြတာမို့အဲ့ဒီချိန်မှာပဲ KNL ကခွေးစိုးအရှင်လေးတွေငုတ်ထုတ်လေးနဲ့တူပစ္စည်းတွေပါထုတ်ပြလာကြတဲ့အခါမှာတော့စစ်ကောင်စီကဆောက်ရှက်ပြန်ပြန်ကွဲသွားခဲ့ရပြန်တာကြောင့်ယူရိုအလောက်တိမရက်ဆက်တင်ပါဘူးနော်။လေရင်အကျော်ပေးထားတာတော့မနိုင်တဲ့လက်သီးကိုမစပါနဲ့လားဆိုကမက်ပန်ဆယ်လိုကတော့မငုံငုံအောင်စွန့်နေရလည်းပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးကိုမဲဖင်မိုးကလည်းမဟာလာစစ်တပ်ကသတင်းဖြန့်တာကမနေ့ကစကန်သိန်းတိုက်ပွဲမှာခွေးစိုးလေးတွေကစနစ်တကျစုပ်ခွာသွားခဲ့တာပါတဲ့။ထိခိုက်ကြဆုံးမှုမရှိဖမ်းဆီးခံမှုမရှိပဲဗျူဟာကြကြစကန်စွန့်ပြီးစုပ်ခွာသွားနိုင်ခဲ့ပါတဲ့။သတင်းတပုံတက်လာတဲ့ခါမှာတော့စုပ်ဖက်ဖက်နဲ့အိုကြီးအိုမခွေးစိုးကြီးတွေအဖမ်းခံထားတာမြင်ရပြန်တယ်။တင်းစည်းရမိလိုက်တဲ့စစ်လက်နက်ပစ္စည်းဆိုတာကလည်းအာဖဂန်နစ္စတန်ရောက်နေတယ်လို့ပဲအရန်တည်တင်မိတာကခွေးစိုးတွေစနစ်တကျစုပ်ခွာတဲ့အချိန်မှာအခုအဖမ်းခံထားတဲ့အကောင်တွေကဘဲเจ้าမှာသွားစုပ်နေကြတော့ဆိုတာပဲငါရဲမျက်စိလဲသွားပြီဆိုကရေးသားထားပြီးရေမှုဦးစည်းရဲ့စစ်ကြောင်းတစ်ကထွက်ပြေးလွတ်မြောက်သွားပြီမယ်လေသူရေမှုဦးစည်းရဲ့စစ်ကြောင်းနှစ်ကအခုချိန်ဒီအဆက်အသွယ်မရသေးကြောင်းတည်သလားမတည်ဘူးလားဆိုတာတော့မသိရသေးဘူး Facebook ပေါ်မှာတော့စနစ်တကျစုပ်ခွာပြီးအောင်ပွဲတော်ခံနေကြပြီမင်းတို့ဟာလေငါအဖကိုစောက်ခွက်လိုက်ပြောင်နေကြသလိုပဲဆိုကဟားတိုက်နေတာပဲဖြစ်ပါတယ်ဒီသတင်းကြောင်းလေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစိတ်နဲ့ပြန်ကြမ်းမှရှင်လန်းကြပါစေခင်ဗျာ